မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ31ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ92.6 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ရခိုင်တပ်တော် AA ကစစ်ကောင်စီရဲ့ရဲစခန်းနှစ်ခုနဲ့စစ်စခန်းနှစ်ခုတို့ကိုထပ်မံသိမ်းပိုက်လိုက်ပါတယ်။တဟန်တမ်းတော် TNL ထိန်းချုပ်လိုက်တဲ့ NAM2 မြို့ကိုစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲလို့ကျောင်းဆရာမတယောက်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းပြည်နယ်အခြေစိုက်သတင်းမီဒီယာအဖွဲ့တစ်ခုကိုစစ်ကောင်စီကဘာလို့ဖျက်သိမ်းလိုက်တာပါလဲဆိုတာနဲ့စစ်ရေးအရအေးနှိမ့်လာတဲ့စစ်ကောင်စီကဘာတွေဆက်လုပ်မှာလဲဆိုတဲ့သုံးသပ်ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါရှင်ရခိုင်မှာရခိုင်တပ်တော်ရေးနဲ့စစ်ကောင်စီတို့တိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီးဒီဇင်ဘာ26ရက်နေ့ကနေဒီဇင်ဘာ30ရက်နေ့အထိ5ရက်သာအတွင်းရခိုင်တပ်တော်ရေးကစစ်ကောင်စီရဲ့ရဲစခန်းနှစ်ခုနဲ့စစ်စခန်းနှစ်ခုကိုအပြစ်သတ်သိမ်းပိုက်နိုင်ခဲ့ပါတယ်ရခိုင်တပ်တော်ရဲ့ဒိမ့်ပိုက်ရရှိခဲ့တဲ့စခန်းတွေကတော့ဒီစင်မာ26ရက်နေ့ကမြောက်ဦးမြို့ခရိုင်ရဲစခန်းဒီစင်မာ29ရက်နေ့ကပလဲဝါမြို့ခဝဲပြူဟာကုန်းနဲ့ဒီစင်မာ28ရက်နေ့အိန္ဒိယနယ်စပ် .300 စစ်စင်ရေးအခြေကုတ်စခန်းကုန်းတို့ကိုအပြီးဒိမ့်ပိုက်ပြီးဖြစ်တယ်လို့ URAA ကဒီစင်မာ29ရက်နေ့ကတရင်ထုတ်ပြပါတယ်။တပြင်းမြောက်ဦးမြို့နယ်မြောင်းပွေရဲစခန်းကိုလည်းဒီစင်မာ30ရက်နေ့မနေ့ပိုင်းမှာရခိုင်တပ်တော်ကဒိမ့်ပိုက်လိုက်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်6ယောက်အသက်မသေးစေလို့တဲ့အတွက်လည်းနဲ့ချအညံ့ခံခဲ့တယ်လို့ရခိုင်တပ်တော်ရေးနဲ့နင်းဆက်သူတရင်ရဲမြစ်တခုကနရင်ကြရာတရင်ဌာနကိုတည်ပြုတ်ပါတယ်ရခိုင်မီကစစ်ကောင်စီတပ်စခန်းတွေကိုရခိုင်တပ်တော်ကတခုပြီးတခုသိမ်းပိုက်လာနိုင်ခဲ့တာလို့ရခိုင်နိုင်ငံရေးလေလာသုံးသက်သူဦးဖေတန်းကလည်းပြောပါတယ်ရှမ်းပြည်နမ်တူမြို့နယ်ကိုတအန်းပလောင်တပ်ဖွဲ့ TNL ကအလုံးစုံထိန်းချုပ်လိုက်ပြီးတော့စစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့ကျောင်းဆရာမတယောက်သေဆုံးပြီး၄ယောက်ဒဏ်ရာရရှိသွားပါတယ်။ဒီဇင်ဘာလ28ရက်နေ့နမ်တူမြို့အခြေစိုက်စစ်ကောင်စီတပ်ရဲ့ခမာယာ324တရင်ကိုတအန်းပလောင်တပ်ဖွဲ့ TNL ကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတော့ဒီဇင်ဘာလ29ရက်နေ့ညနေ4:00လောက်မှာစစ်ကောင်စီတပ်ကဂျက်တိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဒီလိုတိုက်ခိုက်မှုတွေမှာတော့မန်လီကကဘုံကြီးကြောင်လုံးဝထိခိုက်ပျက်စီးသွားပြီးကျောင်းဆရာမတယောက်ထိမှန်သေဆုံးသွားတယ်လို့ TNL တပ်ဖွဲ့တရင်နဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်ကနမ်တူမျိုးနယ်ထဲမှာရှိတဲ့မန်လီရွာကိုလေကြောင်းကနေနှစ်ကြိမ်လာရောက်ဘုံကျဲခဲ့တာဖြစ်ပါတယ်ဒီဘုံကျဲမှုထဲမှာသေဆုံးသွားတဲ့သူကတော့တန်းအမျိုးသားပညာရေးကော်မတီ TNEC မှာတာဝန်ထမ်းဆောင်နေတဲ့အသက်20အရွယ်လွေးမေဖြူဤဆိုသူဖြစ်ပါတယ်မန်လီဘုံကြီးကြောင်ကတန်ဃာတော်တွေကတော့တိုက်ပွဲစတင်ဖြစ်ဒီဇင်ဘာလ26ရက်နေ့ကလေးကလာရှိုးဘက်ကိုတင်းဆောင်ထားကြပါတယ် TNL တပ်ဖွဲ့ဟာ1320စစ်စင်ရေးရပ်ပေါင်း60ကျော်ကာလမှာနမ်တူမြို့နမ်ဆန်မန်တုံမိုင်းလုံးနဲ့နမ်ခမ်းမြို့မှာရှိတဲ့စစ်ကောင်စီတပ်ရဲ့စခန်းကြီးစခန်းငယ်နဲ့ဌာနဆိုင်ရာရုံးတွေကိုတိုက်ခိုက်သိမ်းပိုက်ထားလိုက်ပြီးတဲ့နောက်ပိုင်းစစ်ကောင်စီကတမြို့ပြီးတမြို့ကိုစစ်တိုက်လေရင်နဲ့ပတ်ပြီးတော့နေ့စဉ်ရက်ဆက်ဘုံကျဲတိုက်ခိုက်နေတာဖြစ်ပါတယ်ရှင်တနင်္လာနေ့တိုင်းဒေသကြီးထဝယ်ခရိုင်ထဝယ်မြို့ပေါ်ကျင်းတောင်မှာထောင်ဝင်စာပို့ခွင့်ကန့်သတ်ချက်ကိုအရင်ဆုံးကထက်ပိုမွန်တင်းကျပ်လာတယ်လို့နိုင်ငံရေးအကျဉ်းသားနီးစပ်တဲ့မိသားစုဝင်တွေကပြောပါတယ်ထဝယ်မြို့ပေါ်ရှိအကျဉ်းထောင်မှာဒီဇင်ဘာလပထမပတ်ကစတင်ပြီးထောင်ဝင်စာပို့ခွင့်ကိုစစ်ကောင်စီကပိုမွန်တင်းကျပ်လာတာကြောင့်သုံးဖို့လိုအပ်တဲ့ပတ်စံစေဝါနဲ့ပစ္စည်းတချို့ကိုပို့ဆောင်ခွင့်မရတော့ဘူးလို့နိုင်ငံရေးအကျဉ်းသားမိသားစုဝင်တို့က KIC ကိုပြောပါတယ်တပြင်ထဝယ်မြို့နယ်အတွင်းအခုလိုပွင့်လင်းရာဒီမြို့သိမ်းတိုက်ပွဲဆင်နွှဲမယ်ဆိုတဲ့သတင်းတွေကြောင့်ထောင်ဝင်စာသွားရောက်သိဆုံးရမှာလဲမြို့သင်အစီအစေးတွေအရင်တုန်းကထက်တင်းကျပ်လာနေတယ်လို့နောက်ထပ်ဒေတာခန်တို့ကလည်းပြောပါတယ်မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျင်းသားများကွန်ရက်ကပြုစုထားတဲ့စီရင်ရာ2023ခုနှစ်အတွင်းအကျဉ်းထောင်တွေအတွင်းစေဝါကူတာခွင့်လုံလောက်စွာမရရှိတဲ့အတွက်နိုင်ငံရေးကျင်းသားစုစုပေါင်း16ဦးထိသေဆုံးခဲ့ရတယ်လို့လည်းထုတ်ပြန်ထားပါတယ်နိုင်ငံရဲ့ကျင်းသားများကူညီစောင့်ရှောက်ရေးတင်း APP ရဲ့2023ဒီဇင်ဘာ26ရက်နေ့အထိစည်းရင်းတွေအရစစ်တအာဏာသိမ်းမှုကိုစန့်ကျင်လို့ဖမ်းဆီးခံရသူ25,618 ဦးအဲ့ဒီထက်က19,820ဦးကထိန်းသိမ်းခံထားရဆဲဖြစ်တယ်လို့ဆိုပါတယ်
မွန်ပြည်နယ်ကြိုက်ထုံမြို့နယ်အင်္ဂဘိုရွာအနီးမှာရှိတဲ့ကျွဲကောခြံထဲမှာတော့လင်မယားနှစ်ယောက်ဟာမြေမြုပ်မိုင်းနေမိပြီးပောက်ကွဲမှုဖြစ်ပွားခဲ့တာကြောင့်ခေမုံဖြစ်သူတေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒီဇင်ဘာလ20ရက်နေ့ကအင်္ဂဘိုရွာမှာနေတဲ့အသက်40အရွယ်ဦးနိုင်ဝင်းနဲ့ဒေါ်မီမီတို့လင်မယားနှစ်ယောက်ဟာကျွဲကောခြံအတွင်းမှာ မျောရိုင်းခုတ်ဖို့သွားတဲ့အချိန်မြေမြုပ်မိုင်းနေမိသွားတာဖြစ်ပါတယ်။မြေမြုပ်မိုင်းနေမိတာကြောင့်ခင်မုံဖြစ်သူဦးဝင်းနိုင်ဟာခြေထောက်နဲ့ဝမ်ပိုက်အောက်ပိုင်းမှာပေါက်ပြဲဒဏ်ရာတွေဇနီးဖြစ်သူဒေါ်မီမီကတော့ဘယ်ဘက်တင်ပါဝမ်ပိုက်နဲ့လက်နက်ဖက်လုံးကိုမိုင်းစရီထိမှန်ပြီးပေါက်ပြဲဒဏ်ရာတွေရရှိခဲ့ပါတယ်။အဲဒီနောက်လူမှုကယ်ဆယ်ရေးအဖွဲ့တွေရဲ့အကူအညီနဲ့တထ
ဲ့အင်္ဂပိုးရွာဟာကရင်အမျိုးသားအစည်းအရုံး KNU တမဟာတက်တထုံခရိုင်ထိန်းချုပ်နယ်မြေထဲမှာဖြစ်ပြီးစစ်ကောင်စီရင်နန်းတွင်မကြာခဏမိုင်းဆွဲတိုက်ခိုက်ခံရတဲ့အတွက်စစ်ကောင်စီဘက်ကနေကင်းပုံးဝစ်တာတွေလည်းရှိနေပါတယ်ဒီမြေမြုပ်မိုင်းဟာစစ်ကောင်စီတပ်ကထောင်ထားတဲ့မိုင်းတွေဖြစ်ပြီးသူတို့ဘက်ကသွာလာတာတွေမလုပ်ဖို့ဒေသခံတွေကိုတားမြစ်ချက်တွေထုတ်ပြန်ထားတယ်လို့တထုံခရိုင် PDF တာဝန်ခံကိုအေးမင်းထွန်းကတန်လွင်ထိုင်းကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။စစ်ကောင်စီကမဲခေါတရေဌာနကိုဆီယနာသိမ်းပြီးနောက်ပိုင်း2022ခုနှစ်မတ်လကတည်းကအမှုဖွင့်ဖန်ဝရန်ထုတ်ခဲ့တာကြောင့်အက်ဒီတာနဲ့သတင်းထောက်တွေကထွက်ပြေးတင်းရှောင်ခဲ့ရပါတယ်စစ်ကောင်စီရဲ့လိုက်လံဖမ်းဆီးမှုကြောင့်မဲခေါသတင်းဌာနရဲ့ဝန်ထမ်းတွေဟာပြည်တွင်းကလုံခြုံတဲ့နေရာတွေမှာကာလအတန်ကြာပုန်းကုန်ခဲ့ရပြီးနောက်ပိုင်းမှာသတင်းလုံငယ်ဆက်လက်လှုပ်ဆောင်နိုင်ဖို့အတွက်ထိုင်းမြန်မာနယ်စပ်ဘက်ကိုထပ်မံရွှေ့ပြောင်းခဲ့ရတယ်လို့တာဝန်ခံအက်ဒီတာကဆက်ပြောပါတယ်ဟိုစစ်တပ်အာဏာသိမ်းပြီးတဲ့အခင်းကျင်းမှာစစ်ကောင်စီရဲ့ဖိနှိပ်မှုရောစစ်ကောင်စီရဲ့ဟိုလှုပ်ဆောင်ရလောက်ရတီရောအကြောင်းရောပြည်သူလူထုဟာကျွန်တော်လိုလက်တဲ့သတင်းမီဒီယာတွေကိုပိုယုံကြည်လာတယ်ပိုစိတ်ဝင်စားလာတယ်သတင်းတွေပိုဖတ်လာတယ်ပေါ့နော်ဒီအချက်ကလည်းဒါကြောင့်လည်းပဲစစ်ကောင်စီကကျွန်တော်တို့ဟိုတိုက်ခိုက်တာပေါ့နော်ဟိုဒီကရန်သူလိုသဘောထားပြီးဖိနှိပ်ဖို့စူးစမ်းနေတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကအားလုံးနှိပါဟာဟိုစစ်ကောင်စီရဲ့ဖိနှိပ်တာခံရလို့ဟိုကိုယ်နေရာမှာကုမ္ပဏီကတော့ထွက်ပြေးတင်းချောင်းရတယ်တော့ခက်ခဲမျိုးစုံစိန်ခေါ်မှုမျိုးစုံကြားတွေကကျွန်တော်တို့ကဒီသတင်းမီဒီယာလုပ်ငန်းကိုလုံနေကြတာဖြစ်တယ်ပေါ့နော်ဒီလိုလိုက်စင်ပိတ်သိမ်းခံလိုက်ရုံနဲ့တော့လက်ရှိနှုတ်ဆောင်နေတဲ့သတင်းထုတ်လွှင့်မှုအပိုင်းကိုမထိခိုက်စေဘူးလို့ဆိုပါတယ်။ခက်ခဲတွေကြားကနေလွတ်လပ်တဲ့သတင်းမီဒီယာတိုက်တစ်ခုအနေနဲ့ဆက်လက်လှုပ်ဆောင်သွားမယ်လို့ကိုညာလင်းထက်ကဆက်ပြောပါတယ်။အဲတော့ကျွန်တော်တို့ဘာမှဟိုဒီလိုလိုက်စင်ပိတ်သိမ်းခံရတာမျိုးနဲ့လောက်ကတော့ကျွန်တော်တို့သိပြီးတော့ဟိုကျွန်တော်တို့အတွက်ဘာမှထိုးနှက်ချက်မဖြစ်ဘူး။ဟိုလိုက်စင်ပိတ်သိမ်းခံရတာဘာမှထိုးနှက်ချက်မဖြစ်ဘူး။အဲတော့ကျန်တဲ့ဟိုဒီလိုကျွန်တော်တို့အတူတူလှုပ်လှုပ်နေတဲ့လူတွေလည်းဒီလိုပဲဖြစ်ပါလိမ့်မယ်။နောက်ပြီးတော့ကျွန်တော်တို့ကဒီခုချိန်မှာပေါ့နော်ဟိုအခက်ခဲကြုံရတာတွေနောက်ပြီးတော့ဒုက္ခရောက်တာတွေရှိကောင်းရှိလိမ့်မယ်။ဒါပေမဲ့ကျွန်တော်တို့လုပ်နေတဲ့အလုပ်ကပြည်သူလူထုကိုအမှန်တကယ်အကျိုးပြုနိုင်တယ်။နောက်ပြီးတော့ဒီမိုကရေစီလမ်းကြောင်းကိုသွားဖို့အတွက်တကယ်ကိုအထောက်အကူပြုနိုင်တဲ့အလုပ်ဖြစ်တယ်ပေါ့နော်။အဲ့ဒီအတွက်ကျွန်တော်တို့ကဟိုဒီအခက်ခဲတွေကြုံရတယ်ဆိုရင်တော့မှပဲဒါတစ်ချိန်ချိန်မှာပြီးသွားမှာပဲကျွန်တော်တို့ကိုယ့်အလုပ်ကိုဆက်လုပ်ကြဖို့အတွက်ကျွန်တော်ကတော့တိုက်တွန်းလုပ်ပါတယ်။ဆီယာနာသိမ်းပြီးနောက်ပိုင်းမဲခေါတည်င်းဌာနရဲ့ကိုပိုင်တည်င်းထောက်နှစ်ယောက်ကိုရှမ်းပြည်နယ်အရှေ့ပိုင်းတာချီလိမ်မြို့မှာစစ်ကောင်စီကဖမ်းဆီးခဲ့ပြီးမဲခေါတည်င်းဌာနကိုရေးသားပေးပို့နေတဲ့လွတ်တန်းတည်င်းထောက်တယောက်ကိုလည်းကင်းပြည်နယ်ဘက်ချမ်းထိုင်းမြန်မာနယ်စပ်တနေရာမှာစစ်ကောင်စီကပိတ်ဆို့ဖမ်းဆီးခဲ့သေးတယ်လို့ဆိုပါတယ်။မဲခေါတည်င်းဌာနကို2019ခုနှစ်မှာတည်ထောင်ခဲ့ပြီးလက်ရှိရှမ်းပြည်နယ်အခြေစိုက်မီဒီယာတွေထဲမှာစစ်ကောင်စီလော်ဘီတွေနဲ့စစ်တပ်လက်အောက်ခံပြည်သူ့စစ်အဖွဲ့တွေရဲ့တိုက်ခိုက်မှုအများဆုံးခံနေရတဲ့မီဒီယာတစ်ခုဖြစ်တယ်လို့ဆိုပါတယ်။ဆီယနာသိမ်းပြီးနောက်ပိုင်းစစ်ကောင်စီကစာပေတိုက်၄ခု၊ပုံနှိပ်တိုက်၂ခုနဲ့မီဒီယာပေါင်း20ကျော်ကိုပိတ်သိမ်းခဲ့ပါတယ်။ဒ
ရေးပေါ်တက်တန်းကုံဆုံးမှုတလားသာကြန့်ရှိတော့တဲ့အချိန်မှာစစ်ရေးအရာအေးမလဖြစ်လာနေတဲ့စစ်ကောင်စီအနေနဲ့တင်းယူထားတဲ့အာဏာဆက်မြဲဖို့2008ဖွဲ့စည်းပုံအခြေခံဥပဒေကိုအသုံးချပြီးဘယ်ခြေလှမ်းကိုလမ်းအောင်မလဲဆိုတာကိုတော့တန်လွင် Time ကခရစ်စတီနာကစူးစီးတင်ဆက်ထားပါတယ်ရှင်2023ခုနှစ်ဇူလိုင်31ရက်နေ့မှာခေါ်ယူကျင်းပခဲ့တဲ့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီစီဝေးကနေထပ်မံတိုးယူခဲ့တဲ့အရေးပေါ်တက်တန်း6လဟာ2024ခုနှစ်ဇန်နဝါရီလ31ရက်နေ့မှာကုံဆုံတော်မှာဖြစ်ပါတယ်။တစ်ဖက်မှာတနိုင်ငံလုံးအနှံ့နေပါလက်နက်ကင်တော်လန်ရေးတပ်ဖွဲ့ရရဲ့စစ်အာဏာရှင်စနစ်ဖြုတ်ချရေးထိုးစစ်ကလည်းတဖြည်းဖြည်းနဲ့အချိန်ဟုန်ကောင်းလာနေပြီးစစ်ကောင်စီဌာနချုပ်နေပြည်တော်ကိုချိန်6လာနေတာပါစစ်ကောင်စီအနေနဲ့အရေးပေါ်တက်တန်းကုံဆုံပြီးနောက်ပိုင်းနောက်ထပ်6လထပ်မံတိုးယူဖို့ရနိုင်တယ်လို့ EAO တွေနဲ့နိုင်ငံရေးပါတီတွေကအကြံပြုတဲ့ပုံကိုယ်တွေပါဝင်အောင်လှုပ်ဆောင်ပြီးမြို့မောင်းအစိုးရဖွဲ့စည်းဖို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း EAO တွေကအကြံပြုထားတယ်လို့သတင်းတွေထွက်ပေါ်နေပါတယ်မြို့မောင်းအစိုးရဖွဲ့စည်းပြီးတဲ့အခါနိုင်ငံကိုအုပ်ချုပ်ဖို့ဖက်ဒရယ်မှုကိုချပြပြီးအခြေခံဥပဒေပြင်ဆင်တာဖြတ်သိမ်းတာတွေကိုလှုပ်ဆောင်ပြီးရင်တော့အားလုံးသဘောတူညီတဲ့အခြေခံဥပဒေရရှိရင်ရွေးကောက်ပွဲလုပ်ဖို့အကြံပြုပြောဆိုထားတာပါမြို့မောင်းအစိုးရဖွဲ့စည်းဖို့စစ်ကောင်စီကို EAO တွေအကြံပြုထားတဲ့ကိစ္စနဲ့ပတ်သက်ပြီး PPSD မှာဆွေးနွေးညှိနှိုင်းခဲ့တာမရှိသလိုအကြံပြုတာမရှိဘူးလို့ PPSD ပြောခွင့်ရဗိုလ်မှူးကြီးစောကျော်ညွန့်ကသံလွှင့်တန်းကိုပြောပါတယ် EAO ဆိုတာလည်းအခုကအများကြီးပဲရှိတယ်လေအဲ EAO ထဲမှာအဲ့ဒီ NCA လက်မှတ်ရထူထားတဲ့ EAO လားဟိုမထူရတဲ့ဤဟူလားအဲ့လိုတက်တက်ကိုကိုလည်းမရှိဘူးပြည်ဤဟူကနေပြောခဲ့တယ်ဟိုဤဟူအလိုအဆုံးပြချက်နဲ့ပြောတာလားဒါမဟုတ်သူတယောက်တည်းရဲ့ဟိုစာအမြင်နဲ့အကြံပြုတာလားဆိုတာလည်းဘသူဘဝအကြံပြုလဲဆိုတာတိကျတော့ကျွန်တော်တို့လည်းမသိပါဘူးသိကြတာတခုကတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့ PBSD မှာဆွေးနွေးညှိနှိုင်းတာတို့ဘာလို့တော့ဒါမရှိခဲ့တာတော့မှန်ပါအကြံပြုတာလည်းမရှိပါဘူးစက်ကောင်စီကတော့2023ခုနှစ်အောက်တိုဘာနှောင်းပိုင်းကစပြီးလက်ရှိအချိန်အထိမြောက်ပိုင်းညင်တော်မဟာမိတ်သုံးဖွဲ့ကနေစတင်ခဲ့တဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးကြောင့်ရှမ်းမြောက်ကရင်နီချင်းရခိုင်စကိုင်းပဲခူးနဲ့ကရင်တို့မှာခန့်စစ်အနေထားနဲ့ရင်ဆိုင်နေရတာပါဝိုင်းနိုင်ငံရေးသမားဥဖေတန်းကတော့တိုင်းပြည်အခြေအနေပုံမှန်မရောက်သေးတဲ့အတွက်စစ်ကောင်စီအနေနဲ့ချမှတ်ထားတဲ့ရှေ့လုပ်ငန်းစဉ်တွေလုပ်ဖို့လက်ထဲအာဏာရှိဖို့လိုတာကြောင့်6လတတန်းတိုးယူမှာသေးကြတယ်လို့သုံးသပ်ပါတယ်။တိုင်းပြည်အခြေအနေကပုံမှန်ရှိနေမရောက်သေးဘူး။ဒါကြောင့်ပြောချင်တာကတော့သူ့အနေနဲ့ရှေ့လုပ်ငန်းစဉ်တွေကိုဟိုဘယ်လိုပဲအစီအစဉ်မှန်ချချဖို့ဘယ်လိုပဲအကောင့်တွေဖို့ဟိုနောက်ထပ်6လတတန်းကတော့မဖြစ်မနေတို့ရမယ်နေတာမျိုးရှိတယ်။ဒါမှလည်းဒီအချိန်မှာအာဏာရှိပြီးတော့ဒီလူရှင်တာတွေကိုလည်းလုပ်လို့ရမှာပေါ့။ခုနပြောသလိုပေါ့။သူ့အနေနဲ့ဒါညွန်ပေါင်းဆွေးရဖွဲ့မလား။အာဆိုရင်လည်းပဲတိုင်းနာရီနေရှင်နဲ့တိုင်းနာရီနဲ့ဒီငင်းချိုင်းရုပ်လို့ဆိုရင်လည်းဒီအချိန်မှာအာနောက်လည်းအာဏာရှိနေဖို့တော့လိုတာပေါ့။စက်ကောင်စီအနေနဲ့စစ်ရေးအကြက်တဲတွေ့နေချိန်မှာတိုင်းရင်းသားတွေကိုညှို့မောင်းအစိုးရဖွဲ့ဖို့ဖြစ်စေငြိမ်းချမ်းရေးလုပ်ဖို့ဖြစ်စေ2008ဖွဲ့စည်းပုံဖျက်သိမ်းရေးနဲ့နိုင်ငံရေးမှာတက်မတော်မပါဝင်တော်ဘူးဆိုတဲ့ခရီးကိုကြိုပေးနိုင်ရင်တစ်ဖက်အဖွဲ့တွေကအပြုသဘောတုံ့ပြန်လာနိုင်တယ်လို့သူကထောက်ပြပါတယ်ဆရာနာရှင်စနစ်ကိုတော်လှန်နေတဲ့တိုင်းရင်းသားနိုင်ငံအဖွဲ့အစည်းတချို့ကတော့2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ NCA ပေါ်ရက်ဒီချောင်းအမြဲတစေဟစ်ကြွေးနေတဲ့စစ်ကောင်စီကိုအယုံကြည်မရှိသလိုတွေ့ဆုံဆွေးနွေးဖို့မရှိဘူးလို့ထုတ်ပြောထားကြပါတယ်2021ခုနှစ်ဖေဖော်ဝါရီလရက်နေ့မှာစစ်တပ်ကနိုင်ငံကောင်းဆောင်တွေကိုဖမ်းဆီးပြီး2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်410အရကာလုံအစည်းအဝေးခေါ်ယူကနိုင်ငံတော်ကိုအရေးပေါ်အခြေအနေဖြစ်ကြေညာပြီးတနှစ်အာဏာလွှဲယူခဲ့တာပါအဲ့ဒီကနေတဆင့်2008ဖွဲ့စည်းပုံအခြေခံဥပဒေပါပုံမှန်415အရတချိန်မှာ6လအထိတိုးမြင့်ခွင့်ရှိတဲ့တက်တန်းကိုစစ်ကောင်စီက4ချိန်အထိတိုးယူခဲ့ပြီးနိုင်ငံကို3နှစ်တာအုပ်ချုပ်ဖို့ကြိုးပမ်းခဲ့တာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။